အသားရေကောင်းဖို့အတွက်မျက်နှာကိုနှင်းစင်တိရစွာတန့်စင်ပေးဖို့လိုပါတယ်။ Masuri Flora ဖတ်တဲ့ကျဲဖောင်းမှာတဘာဝပန်းပွင့်ပတ်လေးတွေပါဝင်လာကြောင့်မျက်နှာကိုတေချာစွာတန့်စင်ပေးပြီးအသားရေကိုနှူးညံ့စုပြေးလာစေပါတယ်။ Masuri နဲ့အတူလှပခြင်းတွေကိုလက်ကမ်းကျူဆွလိုက်ရအောင်။ Masuri အလှမဲ့ဘွားကနေတရုတ်ဆောင်ဘက်ကိုကူးပြောင်းလာတဲ့တချင်တိုင်းရင်သူလေးအင်ဂျင်လမုံဟာကျောင်းရှင်စကားကြီး၃ကားနဲ့ဗီဒီယိုတကားမှာပါဝင်ပြုတ်ဆောင်ခဲ့ပြီးနောက်ထပ်လည်းထိုင်းမြန်မာပူရဲရိုက်သူထုတ်လုပ်မဲ့ကျောင်းရှင်စကားမှာပါဝင်ပြုတ်ဆောင်နေပါတယ်ဒီကြောင်တော့ဘုဘောနော်ကျောင်းရှင်ကားရောင်းသုံးကားပါဗီဒီယိုကားတော့ညနေကားချက်ဆောင်ပြောပါပြီကျောင်းရှင်ကားတော့အင်ဂျင်ဘုနော်တရုတ်ကိုင်းကားတော့အင်မာမီနီကြအတိုင်းဘုနော်အေးစစိမ့်နဲ့ကားတော့ဗီဒီယိုမြင်လာမှကြားရတယ်ကားရင်းမှာတော့အင်ဂျင်အမှုလေးများရောဘုနော်ဖြစ်နိုင်တော့အင်ဂျင်ကသမျိုးပုံစံမျိုးလေးတော့အင်ဂျင်ပြုတ်ဆောင်နေချိန်မှာတော့လက်လုံးမြညာလူရှာမှုကတော့အင်ဂျင်အားကားပရိုဒက်ရှင်နဲ့အင်ဂျင်ထိုင်းနဲ့မြန်မာဘုနော်ဘူးပေးမှလုပ်တဲ့စကားတွေရိုက်နေပါတယ်ရုပ်ရှင်ကားပေါ်ရုပ်ရှင်ကားအင်ဂျင်ရိုက်နေပါတယ်ပြီးတော့ဖိုတိုရှူတင်ဘုနော်ကော်မရှယ်ဖိုတိုရှူတင်လေးလည်းရိုက်ဖြစ်ပါတယ်ခုရိုက်ကူးနေတဲ့ထိုင်းမြန်မာပူးရဲထုတ်လုပ်တဲ့ဇကားမှာဒရိုက်တာအကာနဲ့ပထမဆုံးလက်တွဲလုပ်ကင်ရတာဖြစ်တယ်လို့ထိုင်းဒရိုက်တာတယောက်နဲ့ပါစုံတွေ့ရတာဖြစ်လို့ဒရိုက်တာဆိုရင်ကြောက်တတ်တဲ့အင်ဂျယ်လမုံအတွက်စိန်ခေါ်မှုဖြစ်နေပါတယ်အကောင်ကြီးကတော့အင်ဂျင်တာပြမလို့ဆုံးတာလည်းဖြစ်တယ်ပြီးတော့အဓိက challenge ကတော့အင်ဂျင်အရန်ဝင်ကြီးမားမယ်လို့အင်ဂျင်ထင်တယ်ပေါ့နော်ဒါပေမဲ့အဓိကကလည်းအင်ဂျင်ကြောက်တဲ့စိတ်ပေါ့နော်ဒရိုက်တာဆိုတော့အင်ဂျင်အရန်ကြောက်တယ်ပြီးတော့အရန်လည်းအောင်မြင်တဲ့ဒရိုက်တာကြီးဆိုအင်ဂျင်အရန်ကြောက်တယ်ပြီးတော့အဲ့မှာမင်းသမီးကြီးမင်းသားကြီးလည်းပါလာကြတော့ကိုနိုင်တော်မအင်ဂျင်ကိုတော့အင်ဂျင်အရန်ကြောက်တယ်ပြီးတော့ထိုင်းဒရိုက်တာလည်းပါတော့ပိုဆိုးတယ်ပေါ့နော်ဒါပေမဲ့အဓိကကဖြစ်သွားလဲဆိုတော့သူတို့အကောင်ကအင်ဂျင်ရင်းနှီးနဲ့အငယ်တယောက်လုံးဆက်ဆံတယ်အင်ဂျင်ရင်းနှီးနဲ့တွေးပေါ်တယ်သင်ပြပေးရတဲ့အင်ဂျင်စိတ်ထဲမှာကြောက်တဲ့စိတ်လုံးဝပြတ်သွားတယ်ပါတို့နဲ့အတူပေါ့နော်တွေ့ပြီးမှကောင်းမွန်တဲ့ team work အနေနဲ့အကျလုံးလုံးနိုင်လာခဲ့ပေါ့နော်အင်ဂျယ်လမုံဟာသူ့ထက်ဘွားရင်တဲ့တရုတ်ဆောင်တွေဒီကနေအတူယူတင်တာတွေအတူယူနေသလိုတရုတ်ဆောင်တင်တယ်မတက်ခဲ့လို့အားငယ်မိပေမဲ့အိမ်မှာအမူအရာမျိုးမျိုးလေ့ကျင့်နေရတယ်လို့ပြောခဲ့ပါဗျ။ညကတော့လေးစားရတဲ့ကအများကြီးပဲပေါ့နော်။အများကြီးလဲဆိုတော့တော်တော်အင်ဂျယ်ကမင်းမိရတယ်ကြောင့်ကြောင့်မတူတရုတ်ဆောင်ရတယ်ကြောင့်ကြောင့်မတူမင်းသားရတယ်ကြောင့်ကြောင့်မတူပေါ့နော်။အဲ့တော့အင်ဂျယ်တယောက်တယောက်ဆိုမှအင်ဂျယ်လူချင်းတဲ့ဟာအင်ဂျယ်လေးစားကြည့်ရမယ့်ဟာအင်ဂျယ်အမြဲယူရဲပြီးတော့ပြောရမယ်လူတိုင်းကဟိုဒီမဲ့အိုက်ဒိုးဆိုတာရှိရပေါ့မင်းအင်ဂျင်မှာလည်းရှိပါတယ်မရှိအောင်ပေါ့ဒါပေမဲ့အင်ဂျင်ကဘူးမဲ့အကုန်လုံးစီရအင်ဂျင်အဓိကသူ့ရဲ့ကောင်းတဲ့ချက်တွေပေါ့နော်သူ့ရဲ့လေးစားကြည့်ရမယ့်ချက်တွေအင်ဂျင်အကုန်လုံးရှိပါတယ်ပေါ့ပြုတ်ဆောင်နေတယ်လည်းမတက်ထားတဲ့ခါကျတော့အင်ဂျင်မြဲပုဂ္ဂိုလ်တင်ရဲသိရှိပေါ့ဟောမလုပ်နိုင်ပါမလားမလုပ်နိုင်ပါမလားဆိုစိတ်ကြည့်ရဒါပေမဲ့အင်ဂျင်မြဲစူးစားတဲ့အိမ်မှာအင်ဂျင်မှန်ထားအောင်မှအဲ့လိုပြုတ်ဆောင်ကြည့်ရအဲ့လိုကြော်ညာလို့မို့အင်ဂျင်မျက်နှာတိစလဲအောင်မျက်နှာတိစေးပေါ့နော်မနှက်ထားတဲ့အင်ဂျင်တိကြော်ညာရိုက်နေပြီအင်ဂျင်မနှက်ထားတဲ့အင်ဂျင်ကြော်ညာရိုက်နေပြီမနှက်ထားတာဆိုလည်းမို့ရကြော်ညာပေါ့အဲ့လိုအင်ဂျင်တခုယူတခုပေါ့နော်အင်ဂျင်အကုန်လုပ်တယ်ပြီးတော့တချင်းနားထောင်ပြီးလည်းအင်ဂျင်ပိုင်းရဲ့ fee မှမိုးနေရတော့အဲ့လိုပေါ့နော်အင်ဂျင်တက်နိုင်တဲ့လောက်လို့တော့အင်ဂျင်ပေါ့နော်အငြင်းစူးစားဖြစ်နေပါတယ်ဟုတ်ညအမှုပညာပုံမှာထားတဲ့စိတ်ကတော့အဓိကအင်ဂျင် respect ရှိရယ်အင်ဂျင်တက်စားချင်ပဲအင်ဂျင်တော့ပါ